ကိုဖျားခေါ်ထားတဲ့အဓိကလှုပ်ဆောင်ရမယ်လုပ်ငန်းတစ်ခုအကြောင်းကိုကျွန်မပြောသွားချင်တာဖြစ်တယ်။အဲ့ဒါကတော့ဧဝံဂေလိလုပ်ငန်းဖြစ်တယ်။အာမင်။ဧဝံဂေလိသည်ကျွန်မတို့သိတယ်ယုံကြည်သူတိုင်းကိုဖျားခေါ်ထားတဲ့အလုပ်ဖြစ်တယ်ဆိုတာသိပေမဲ့တော်တော်များများသောသူတွေဟာမလုပ်ဖြစ်ကြဘူး။လုပ်ဖို့ရန်အတွက်လည်းမေ့နေကြတယ်။အလုပ်တွေအများများသွားပြီးတော့ဒီခါလေးမှာကိုကခရစ်ယာန်တယောက်ဖြစ်နေလေနဲ့ပဲเนาะကျမတို့အမှုတော်တွေထဲမှာပါနေလျက်နေဘင်းလင်းဧဝံဂေလိလုပ်ဖို့ရန်အတွက်တခါလေးမှာမင်းလျော့တဲ့အချိန်တွေရှိတယ်။အလုပ်တွေများပြီးတော့ကျမတို့ပြန်ပြီးတော့เนาะတကယ် original tracks တွေကိုဟလာတကယ်ကနဦးလမ်းကြောင်းလေးကိုပြန်မရောက်လာတော့ဘဲနဲ့လမ်းနေเนาะများသွားတဲ့အချိန်တွေလည်းရှိတယ်။မှားသွားတာတော့မဟုတ်ပါဘူး။များသွားတာဟုတ်လား။အလုပ်တွေများလာတယ်เนาะကျမတို့စဉ်းစားစရာတွေများလာတယ်။ကျမတို့မှာတာဝန်တွေများလာတဲ့အခါမှာဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့ကျမတို့မေ့လျော့လာတဲ့အချိန်တွေရှိတယ်။ဒီနေ့မှာကျမအနေနဲ့ယုံကြည်သူတွေပြန်ပြီးတော့သတိပေးခြင်းနဲ့ကျမတို့ဒီဧဝံဂေလိဟောဖို့ရန်အတွက်ဘုရားသခင်ခေါ်ထားတယ်။အာမင်ဒီ message ဟာ simple thing တို့ဖြစ်ရင်ဖြစ်လိမ့်မယ်။တင်းတို့ပထမအဆုံးကြားဖို့တဲ့ message လည်းဖြစ်ရင်ဖြစ်လိမ့်မယ်။ဒါပေမဲ့ကျမတကယ်စုတောင်းတယ်။တင်းကိုတန်ရှင်သောဝိညာဉ်တော်စင်ခေါ်ပါစေ။ hallelujah ။ဘာကြောင့်လဲဆိုတော့ဒါဟာဖခင်သခင်ရဲ့နှလုံးသားဖြစ်တယ်။ဧဝံဂေလိဟောပြောခြင်းသည်ကျမတို့အရောက်ချင်းစီတိုင်းကိုလုပ်ဖို့ရန်အတွက်ဖခင်ကိုခေါ်ထားသောအရာဖြစ်တယ်။အဲ့တော့ကြောင့်ဒီညမှာဝိညာဉ်တော်ဒီတင်းကိုသွေးဆောင်မယ်လို့ကျမအထူးပဲယုံကြည်ရယ်။တန်ရှင်သောဝိညာဉ်တော်ဒီဖွင့်ပြခြင်းအပြင်ကျမတို့မြန်မာလူမျိုးတွေယုံကြည်သူတွေဒီတာမန်ယုံကြည်သူတွေအိပ်ပျော်နေတဲ့ယုံကြည်သူတွေမဟုတ်တော့ဘူးဖယားသခင်ဧဝံဂေလိတရားသေဆောင်ခြင်းအဖြစ်ဒီဂိုးနမိတ်လက္ခဏာများနဲ့ဖယားသခင်ဗိသိက်အသုံးပြုတဲ့သူတွေဖြစ်လာလိမ့်မယ်ဖယားရဲ့နိုင်ငံတော်ထဲမှာယန္တုမာနဲ့ကြောက်ရတဲ့လူတွေဖြစ်လာလိမ့်မယ်ဟာလေလုယာအာမင်ဧဝံဂေလိတရားဟာကျမတို့အားလုံးကိုဖယားသခင်ဟောပွင့်နဲ့ခေါ်ထားတယ်ကျမတို့နော်ဒီအရာနဲ့ပတ်သက်ပြီးတော့ဘာကြောင့်ဧဝံဂေလိဟောရမလဲဆိုတော့အကြောင်းရင်15ချက်เนาะကျွန်မဒီညမှာဝင်ကားသွားမှာဖြစ်တယ်။ hallelujah အဲကျွန်မเนาะကျွန်မမိသားစုပြောတယ်ဒီညမှာကျွန်မတရားတူတူလေးပဲဟောမယ်ခေါင်းစဉ်15ခုပဲရှိရယ်လို့ပြောเนาะလန့်သွားတယ် hallelujah အမေအရင်နေ့တောင်ခေါင်းစဉ်3ခုလောက်ကိုเนาะရမ်းကြတယ်ဆိုတော့15ခုဆိုတော့အရန်လက်မသွားပါနဲ့ဘုရင်တော်လမ်းပြတဲ့အတိုင်းသွားမှာဖြစ်တယ်အမေ15ခုလုံးပြီးလဲပြီးမယ်မပြီးရင်လဲမပြီးဘူးပေါ့เนาะဒါမဲ့ကျွန်မတို့ဖရာသခင်လမ်းပြတဲ့အတိုင်းကျွန်မတို့အတူတူကသွားရအောင် hallelujah okay အဲ့တော့ရှမာကုခရစ်ဝင်ခန်းကြီး16အငယ်15မှာယေရှုကပြောခဲ့တယ်သူရဒါမဟာစီခိုင်းချက်လည်းဖြစ်တယ်သူကောင်းငင်ကိုမတက်ကြွသွားခင်မှာတပည့်တွေကိုသူပြောခဲ့တဲ့နောက်ဆုံးစကားတွေကတခုဖြစ်တယ်အတူတူကဖတ်ရအောင်မာကု16ငယ်15သင်တို့ဒီလောကီနိုင်ငံအရရရှိသမျှတို့တွား၍ဝေနေရတတဝအပေါင်းတို့ဟာဧဝံဂေလိတရားကိုဟောကြလော့အာမင်အဒါဟာယေရှုခရစ်တော်ဖခင်ကောင်းငင်ကိုမတက်ကြွသွားခါနီးမှာသူပြောသွားတဲ့စကားဖြစ်တယ်အားလုံးလည်းသိပါတယ်လူတယောက်ကနော်သူဒေဂါနီးမှာပြောတဲ့စကားပဲဖြစ်ဖြစ်နော်သူနော်အထွက်သွားခါနီးမှာပြောတဲ့စကားပဲဖြစ်ဖြစ်အဲ့ဒီစကားအရေးကြီးဆုံးစကားဖြစ်တယ်နော်ဥမာခရီးသွားခါနီးဆိုလူတွေရဲ့တေချာမှားတယ်ဒီလိုဒီလိုနေနော်ဒီလိုဒီလိုလုပ်နော်ဆိုအဲ့ဒါအရေးကြီးလို့ပြောတာနော်အရေးမကြီးတဲ့ကိစ္စတွေပြောမှာမဟုတ်ဘူးအရေးကြီးတဲ့ကိစ္စမို့လို့ထွက်သွားခါနီးမှာပြောတာဖြစ်တယ်ဒီလိုပဲယေရှုကလည်းယေရှုကတော့မသေးသွားပါဘူးယေရှုကကောင်းငင်ကိုတက်ကြွသွားခါနီးမှာပြောတဲ့စကားဖြစ်တယ်အာမင်ယေရှုဘာပြောလဲဧဝံဂေလိကိုဟောပါဒီမှာဧဝံဂေလိကိုဟောပါလို့ပြောတဲ့အခါမှာယေရှုသည်လောကီနိုင်ငံအရရတို့တွား၍ဟောရမယ်အာမင်ပြီးတော့ဝေနေရတတဝအပေါင်းတို့ကိုဟောပါတဘောကတော့ဘာလူမျိုးမဆိုမြန်မာလူမျိုးအိန္ဒိယလူမျိုးနီပေါ်လူမျိုးတော့ကျမတို့အမေရိကန်လူမျိုးအာဖရိကန်လူမျိုးဘလို့လူမျိုးကိုမဆိုဝေနေရတတဝအပေါင်းတို့ကိုဟောဖို့ရန်အတွက်ယေရှုကမိန့်မှာခဲ့တယ်ဒါဟာကျမတို့ရဲ့ဖခင်သခင်ခေါ်ထားတဲ့ခေါ်ခြင်းဖြစ်တယ်ကျမတို့ကိုဖခင်သခင်အနှင်းနဲ့လုပ်ငန်းတစ်ခုဖြစ်တယ်ဟုတ်ပါဖခင်အနှင်းနဲ့လုပ်ငန်းဖြစ်တယ်အာမင်အဒါဟာယုံကြည်သူတိုင်းယုံတော့တပည့်တော်တိုင်းလုပ်ရမယ့်အလုပ်တစ်ခုအဲ့ကျွန်မတို့ဒီတစ်ခါတလေမှာကိုယ့်ရဲ့လုပ်ကိုကိုမေ့နေတတ်တယ်တခါလေမှာကိုယ့်ရဲ့လုပ်ကိုကိုမေ့သွားပြီးတော့ဖခင်ကံကျွန်တော်ဘာအတွက်ခေါ်ထားလဲမသိဘူးဖခင်ကံကျွန်တော်ကိုဘာအလိုရှိလဲမသိဘူးဆိုပြီးတော့ကျွန်မတို့ဝေဝါးနေမိတ်ဆွေကျွန်မတို့ဒီဧဝံဂေလိဟောရမယ်ဘာကြောင့်လဲဆိုတော့ဖခင်ယေရှုခရစ်တော်ဖခင်ကိုယ်တိုင်မိမ့်မှာခဲ့တဲ့အရာကပါလေဧဝံဂေလိတရားကိုဟောပါအ
Amen. Jumro Pia and Badra Kotale, Ewingili Hobo Kotale. Then see, I will pin Pime, Engineer Pim Pime, the Yahosia Pim Pime, the Bambinashim Pim Pime, a Nubinashim Pim Pime, the way they long and Matangima, a Yinzon Payaya Kojan in Lare. Hallelujah. Eddie Pia can Kojan Parele. Then Ewingili Hobo. Hallelujah. And the Matin in it, Daha Jumaro go, Yeshu. And get it a low pit, eh? Naman in it, and a hajamaru, eh? Call Jim today. A two up your genori call down Majava, woo, Sema, eh? I call down Geno Majami, you know, I call them Sema Sarabi Jarab Simpima. You sure to know even Gilly Hobo McCall. You sure no to know even Gilly Hobo Cora, Mo, see why Lopo Cora. Geno, you sure a Nubinash and Lopo Cora, Geno go, Bassan Shabo Cora. Any look at Siamma Loya Melo Mobula, Ringa Bungiro Loa Melo, Billy Graham Loya Melo Mobula, Yungi Duranga Loa Mam Hopule, Along at the Rogopea at Hari, a low day Shijara Bay. Mamma Mazwe, and Hajamari Cojin Pite, Cojin a loza Maduba, Cojindi, Jimmy at the Piazia Lara Pite. Ame, then a Piaz Gindi, Alongo, Ewing Gilly, Hobo Yandra, Core. A two I call them Majara, the Gero Macolo Mohobo. သူမကြတာပါဒါကလေးမှာကျမတို့လူတွေနဲ့စကားပြောနေကျမသူ့ကိုပြောနေပြီမဲ့လေသူမကြတဲ့ချိန်နေရှိရပါကြောင့်လဲဆိုတော့အာယုံဆိုင်ပြီးတော့နားမထောင်ဘူးဒီနေ့ကျမမေးခြင်းနဲ့မိတ်ဆွေဖယားခင်တဲ့ကိုမခေါ်ဘူးလို့ပြောတာဖယားတကယ်မခေါ်တာမဟုတ်ပါဘူးတကယ်တော့သင်မကြတာပဲဖြစ်ကောင်းဖြစ်လိမ့်မယ်ယေရှုခရစ်တော်ရဲ့နှလုံးသားကိုသင်လာပြီးတော့နားထောင်မယ်ဆိုရင်ဖယားရဲ့နှလုံးသားကိုသင်လာပြီးတော့နားထ
ယေရှုရဲ့နှလုံးသားနားကိုလာပြီးတော့နားထောင်ကြည့်ပါဖခင်ရဲ့ယဉ်ခုန်တဲ့နိုင်ယဉ်ခုန်တဲ့နိုင်ကပျောက်ဆုံးဝိညာဉ်တွေဖမ်းဖို့ရန်အတွက်ပျောက်ဆုံးဝိညာဉ်တွေကိုသူ့စီကိုပြန်လဲခေါ်ဆောင်ဖို့ရန်အတွက်သူဟာမြည်တမ်းနေတာဖြစ်တယ်ကျွန်တော်တို့ရဲ့နှလုံးသားယဉ်ခုန်တဲ့ကျွန်တော်တို့ကြားရမလားနှလုံးသားဘဝလက်တင်ကြည့်ပါကျွန်တော်တို့နှလုံးသားခုန်တဲ့ကျွန်တော်တို့ခံစားလို့ရ
င်ခဲ့တဲ့လူတွေသူ့စီကိုပြန်ရောက်လာဖို့ရန်သူလိုချင်တယ်။သူတို့အဲ့ဒီအရာချက်ပို့ပြီးတော့ဝမ်းမြောက်စေတဲ့အရာမရှိတော့ကျမ်းစာမှာပြောတယ်ပျောက်တဲ့သူပြန်ရောက်လာတဲ့အခါမှာသခင်ဟာအလုံးဝမ်းမြောက်တယ်။ hallelujah ပျောက်တဲ့သားပြန်ရောက်လာတဲ့အခါမှာအဖေဟာအလုံးဝမ်းမြောက်တယ်။ပျောက်သောဒင်းငါးကိုပြန်တွေ့တဲ့အခါမှာအင်ရှင်ဟာအလုံးဝမ်းမြောက်တယ်။ဒီနေ့ဒီလိုပဲပျောက်ဆုံးဝိညာဉ်တွေပြန်ပြီးတော့ဖခင်ခင်ထံရောက်လာတာဖခင်သခင်ဝမ်းမြောက်စေတော့အရာဖခင်ရဲ့နှလုံးသားဖြစ်ပါတယ်။အဲ့တော့ဖခင်ရင်ခုန်တဲ့အောင်ကျမတို့ကြားဖို့လိုတယ်။ဖခင်ရဲ့နှလုံးသားစီလာနာထောင်ကြည့်ပါ။ဒါရင်းသားမကသေးပါဘူး။ကျမတို့မကြားလို့ပါ။ကျမတို့လောကကြီးရဲ့အတန်ကိုလည်းကျမတို့နားထောင်ကြည့်ပါဦး။အခုလိုမျိုးစစ်မဲ့ဘေးဒဏ်နေ၊ဟောကျမတို့အနာဂတ်မရေရာမှုတွေ၊ယောဂါတွေအမျိုးမျိုးအခုဆိုလည်းယောဂါနော်ဗိုင်းရပ်စ်တွေကတစ်ခုပြီးတစ်ခုထပ်ထပ်ထွက်လာတယ်ဟုတ်လား။ပူလူတွေရဲ့ဘာစီပေါ်ကြီးပဲလောက်ရတော့မလို့လို့မလောက်ရတော့မလို့လို့နော်ခကြီးတွေပဲတွားရတော့မလို့လို့မတွားရတော့မလို့လို့အပြင်းမဲ့ထွက်ရမလို့လို့မထွက်ရမလို့မတ်စ်ပဲတက်ရမလို့လို့မတက်ရမလို့ဘလို့နေရမှန်းမသိဘူးလူတွေကအဲ့ဒီအပြင်လူတွေမျောလင်းချက်တွေမဲ့လာတယ်။ကဘာကြီးကပို့ပို့ပြီးတော့အခြေအနေတွေကစိုးလာတယ်။စာခေါင်းမမှုတွေပုံများလာတယ်။ယောဂဗျာတွေပုံများလာတယ်။ဒူးစရိုက်အမှုတွေပို့ပြီးတော့များလာတယ်ခက်ကြီးဖြစ်တယ်။အဲ့ဒီအချိန်မှာလောကကြီးကအုံငုံနေတာဖြစ်တယ်။ညီတန်းနေတယ်။ကျမ်းစာဒီလိုပြောတယ် creation is groaning. creation groaning ဆိုတာကဒီကဘာကြီးကငိုကြွေးနေတယ်။ကျွန်တော်တို့ရဲ့တောင်းနားထောင်ကြည့်ဖို့လိုတယ်။သူတို့ရဲ့ငိုကြွေးတဲ့ကငါတို့ပိုကောင်းတဲ့အစိုးရပေးပါလို့ငိုနေရမှာဟုတ်ဘူးတကယ်တော့ငါတို့ပိုကောင်းတဲ့နော်ခေါင်းဆောင်တယောက်ပေးပါလို့လည်းငိုနေရမှာမဟုတ်ငါတို့ပိုကောင်းတဲ့တထေးတယောက်ပေးပါလို့လည်းငိုနေရမှာမဟုတ်ငါတို့ပိုကောင်းတဲ့စီးပွားရေးပေးပါလို့လည်းငိုနေတာမဟုတ်ဘူးအဲ့ဒီပြဿနာတွေအားလုံးကိုဖြေရှင်းပေးနိုင်တဲ့ဘုရားကိုသူတို့လိုနေတာဖြစ်တယ်အာမင်ဘယ်နှယောက်ယုံကြည်လဲဟာလေလုယာတကယ်ကဘာကြီးကငိုကြွေးပြီးတော့စောင့်မျှော်နေတာဖျားသခင်ဖြစ်တယ်။သူတို့ကိုကယ်တင်မဲ့သူ၊သူတို့ရဲ့ဝိညာဉ်ကိုငြိမ်သက်ခြင်းပေးနိုင်သောတူရီသောသူကိုဖျားသခင်ကိုသူတို့ရှာနေတာဖြစ်တယ်။သူတို့ကမသိဘူးပေါ့။ယေရှုဆိုတာသူတို့မသိဘူး။ဒါကြောင့်မို့လို့သူတို့ငိုကြွေးနေရတယ်။ဒါပေမဲ့ကျွန်တော်တို့ကသိတယ်။အဲ့ဒီအဖြေဟာယေရှုခရစ်တော်တပါးတည်းမှာပဲရှိရယ်။ဟာလေလုယာ။အဲ့ဒီအဖြေဟာယေရှုတပါးတည်းကပဲပေးနိုင်တယ်။လူတွေရဲ့ဝိညာဉ်ကိုလွတ်မြောက်စေတာယေရှုဖြစ်တယ်။လူတွေကိုကျမ်းမာစေနိုင်တာယေရှုဖြစ်တယ်။လူတွေကိုအမြင်နေစိတ်နေသဘောထားတယ်အကျင့်ကြံအပြုတ်မှုတွေပြောင်းလဲပေးနိုင်တာ
ယေရှုခရစ်တော်တပါးတည်းပဲဖြစ်တယ်။အာမင်။အဲ့ဒီယေရှုကိုလောကကြီးကအော်ဟစ်ငိုကြွေးပြီးတော့တောင်းတနေကြတယ်။သူတို့မသိဘူးအဖြစ်ကို။ကျမတို့ပြောဖို့ရန်အတွက်လိုတယ်။ကျမတို့အဲ့ဒီအတန်ကိုကြားဖို့လိုတယ်။ပြောပါအောင်အဲ့ဒီခေါ်တန်ကကြားဖို့လိုတယ်။ဖခင်သခင်ရဲ့ယဉ်ခုံတန်ကျမတို့ကြားဖို့လိုတယ်။လောကကြီးရဲ့ငိုကြွေးမြည်တမ်းတန်ကြားဖို့လိုတယ်။အဲ့ဒီပြည်ငရဲတကားဝါမှာကျမတို့နားထောင်ကြည့်ဖို့လည်းလိုတယ်။ငရဲပြည်ရဲ့တကားမှာအရေးကိုရောက်သွားတဲ့လူတွေအဲ့လူတွေကသူတို့လည်းငုံနေကြသူတို့အတွက်သူတို့ငိုရုံမကောက်သူတို့ကြံရစ်ခဲ့တဲ့မိသားစုတွေအတွက်ငိုနေငါဖေကိုတရားဟောပေးပါငါ့ရဲ့အကိုတရားဟောပေးပါငါ့ရဲ့ညီမကိုတရားဟောပေးပါငါအမေကိုပြောပြပေးပါငါကလေးကိုပြောပြပေးပါငါသားကိုပြောပြပေးပါငါသမီးကိုပြောပြပေးပါယေရှုကိုမရရင်ထာဝရငရဲကိုသွားရမယ်ငါတို့ဒီမှာရှိတဲ့နေရာမှာမလာစေချင်ဒီအဖြစ်ပြဟာစံစာမှာပြောခဲ့ပြီးပြီဖြစ်တယ်။လာဇရုနဲ့တထေးကြီးဖြစ်ပြက်မှာ။ဘာပြောလဲ။မရဏာကိုရောက်သွားတဲ့သူဟာကိုတော့တယောက်ယောက်ကိုလှုပ်ပြီးတော့ကျွန်တော်ရဲ့အိမ်သူအိမ်သားတွေကိုတရားဟောပေးပါလို့ပြောပေးမယ်။နော်ကျွန်တော်တို့အဲ့ဒီအဖြစ်ပြက်ကိုကြည့်ကြည့်မယ်ဆိုရင်ဘာမြင်ရတယ်လဲ။ဒီအဖြစ်ပြက်မှာငရဲမှာရှိတဲ့လူတွေဟာလည်းငိုကြွေးနေတယ်။ခေါ်နေတယ်။တင့်ကိုခေါ်နေတယ်။ငါတို့ရဲ့မိသားစုဝင်တွေကိုပြောပြပေးပါ။ငါတို့ရဲ့အမေကိုပြောပြပြငါတို့ရဲ့မောင်ကိုပြောပြပြငါတို့ရဲ့တားကိုပြောပြပြသမီးကိုပြောပြပြပါခေါ်နေဒီကျမတို့ကအဲ့ဒီခေါ်တဲ့လစ်လျူရှုမလားအမေအဲ့ဒီခေါ်တဲ့ကျမတို့လက်ခံမလားဖခင်ရဲ့ခေါ်တဲ့လောကကြီးရဲ့ညီးတွားတဲ့အတန်ငရဲပြည်ကနေညီးတွားနေတဲ့အတန်လေကျမတို့ဂရုစိုက်ပြီးတော့နားထောင်ကြည့်မယ်ဆိုရင်ကျမတို့အေဝင်ဂေလိဟောဖို့ရန်အတွက်အကြောင်းရင်းဟာရှိနေတာဖြစ်တယ်အာမင်ဒုတိယအကြောင်းရင်းကတော့ကျမတို့ခေါ်တဲ့နေအကြောင်းဖြစ်တယ်ဖရားရဲ့ခေါ်တဲ့ကြောင့်လောကကြီးရဲ့ခေါ်တဲ့ငရဲမှာရှိနေလူတွေရဲ့ခေါ်နေတဲ့အတငါတို့စီမလာနဲ့ဒီနေရာဟာသာဝရလူငင်းချမ်းသာခြင်းမရှိတဲ့နေရာဖြစ်တယ်ဒီနေ့ကျမတို့ဒီဟုတ်ပါတယ်ဂျေဇုတော်ကြောင့်အရန်ကောင်းတယ်ကျမတို့ worship service တွေထဲမှာတခြင်းတွေထဲမှာကျမတို့မွေးလျော်ခွင့်ရတယ်ဖရားမျက်မှောက်တော်ထဲမှာမွေးလျော်ခွင့်ရတယ်ဒါမဲ့ကျမတို့အဲ့ဒီအခြေအနေထဲမှာကျမတို့ပဲနေလို့ကျမတို့ပဲသွာလာဖို့ရန်အတွက်ဖြစ်နေမယ်ဆိုကျမတို့အရန်ကိုအတကြီးသွားပြီကျမတို့တယောက်ထဲအတွက်ပဲဖြစ်မယ်ဆိုရင်အရန်အတ္တကြီးသွားပြီ။ပဝင်းကျင်ကပျောက်ဆုံးနေတဲ့လူတွေ။အဲ့ဒီလူတွေကိုကျမတို့သတိရဖို့ရန်အတွက်လိုတယ်။အာမင်။တတိယအနေနဲ့ကျမတို့ဘာကြောင့်မလို့ဧဝံဂေလိဟောရမလဲ။အကြောင်းရင်းဟာလွယ်လွယ်လေးပါပဲ။ဘာကြောင့်လဲဆိုတော့ကျမတို့ဟာတပည့်တော်တွေဖြစ်နေတဲ့အတွက်ကြောင့်စစ်မှန်သောတပည့်တော်ဆိုတာအတိတ်ပဲကဘာလဲသိလားမိတ်ဆွေ။တပည့်တော်ဖြစ်ခြင်းဆိုတာဒီယေရှုခရစ်ရဲ့ခြေတော်ရာကိုလိုက်ခြင်းဖြစ်တယ်။တပည့်တော်ဆိုတာဘာလဲ။ယေရှုရဲ့ခြေတော်ရာကိုလိုက်ခြင်းယေရှုနဲ့တူတော်သူတပည့်တော်ဆိုတာကိုလှုပ်ချင်တာလှုပ်ပြီးနေတဲ့လူမဟုတ်ဘူးအာမင်အချို့တွေကတပည့်တော်ဖြစ်ကြောင်းစင်းလို့ပြောပေမဲ့လည်းယေရှုနဲ့တခုမှမတူဘူးအဲ့ဒါဆိုတော့ तू တပည့်တော်မဟုတ်ဘူးကြောင်းတော်စင်းတယ်ဒါပေမဲ့ तू တပည့်တော်မဟုတ်ဘူးအဲ့ယေရှုရဲ့တပည့်တော်ဆိုတာဘယ်လိုမျိုးလဲယေရှုနဲ့တူတော်သူယေရှုကဘယ်လိုအသက်တာရှိလဲယေရှုဒီမြေကြီးကိုလာတာဘာအတွက်လာလဲလူတွေကယ်တင်ခြင်းရဖို့ရန်အတွက်လာတယ်အဲ့ဒါသူရဲ့အဓိကမစ်ရှင်အာမင်အဲ့တော့ကျမတို့ယုံကြည်သူတွေအနေနဲ့ဖခင်ကိုချစ်တဲ့သားသမီးတွေအနေနဲ့ကျမတို့အဓိကမစ်ရှင်ဒီပျောက်ဆုံးဝိညာဉ်တွေကယ်တင်ခြင်းရဖို့ရန်အတွက်ဟာလေလုယအဲ့တော့ကျမတို့ယေရှုရဲ့ခြေတော်ရာကိုလိုက်မယ်ဆိုယေရှုကနော်ရှင်လူကခရစ်ခန်းကြီးဆက်ကိုအငဲ30မှာဒီလိုပြောတယ်လူသားဒီပျောက်တော်သူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာသည်ပြောက်တော်သူတွေကိုရှာဖို့ရန်အတွက်လာသလိုပဲကျမတို့ဒီလည်းပြောက်တော်သူတွေကိုရှာရမယ်အာမင်ဖခင်เจ้าမှာရှိတဲ့လူတွေပဲလိုက်ရှာမှာမဟုတ်ဘူးပြောက်နေတဲ့ဝိညာဉ်တွေဆရာတယောက်ကပြောတယ်ပြောက်ဆုံးဝိညာဉ်တွေကဖမ်းတာတော်တော်ခက်တယ်တဲ့ဝိညာဉ်ဆိုတာအစတည်းကမမြင်ရပါဘူးဆိုမှာတဲ့အဲ့ဒီဝိညာဉ်ပြန်ပြောက်နေတယ်တဲ့နော်ဟုတ်ပါတယ်အေဝင်ဂေလိလောကလုံငန်းမလွှဲပါဘူးနော်ဝိညာဉ်ဆိုအစရဲမမြင်ရပါဘူးဆိုမှာသူပျောက်နေသေးတယ်ဆိုတော့တော်တော်ကိုရှာခတ်ပါတယ်နော်အဲ့တော့ဒါပေမဲ့လည်းကျမတို့ယေရှုခရစ်တော်ကအဲ့ဒီသူတွေကိုရှာဖို့ရန်အတွက်လာတယ်ယေရှုကနေကြီးကိုလာတဲ့အခါမှာလူတွေမမြင်တဲ့ဟိုးနော်တကယ့်တောကျူတောင်ကြားတွေယေရှုသွားခဲ့တယ်လူတွေအယောက်ပေါက်နေတဲ့မြို့တွေယေရှုသွားတယ်လူတွေပယ်ထားတဲ့ရှမာရိမြို့တွေယေရှုသွားဘာကြောင့်လဲရှာနေတာသူကHallelujah. Amen. ကျမတို့လည်းလူတွေကိုရှာဖို့ရန်အတွက်လိုတယ်။ကျမတို့ထိတွေ့နေကြလူတွေပဲကိုမိသားစုနဲ့ပဲကိုအတိုင်းဝိုင်းနဲ့ပဲကိုဖခင်เจ้าကလူနဲ့ပဲကျမတို့ဒီအချိန်ကိုကုန်သွားဖို့ရန်အတွက်မဟုတ်ဘူး။ဒါခါလေးမှာကျမတို့စဉ်းစားဖို့လိုတယ်။ငါ့ရဲ့တငယ်ချင်းတွေမှာခရစ်ယာန်မဟုတ်တဲ့လူရောရှိလား။နော်။ငါ့ရဲ့အသည့်တွေမှာခရစ်ယာန်မဟုတ်တဲ့လူရောရှိလား။
အဲ့ဒီဒူကိုကျမတို့ဘွားထဲမှာခရစ်ယာန်မဟုတ်တဲ့လူတယောက်မှလည်းကျမတို့မသိဘူးဆိုတော့သေချာကျမတို့အေဝံဂေလိမဟောနေလို့ဖြစ်တယ်။အဲ့တော့ကျမတို့ရဲ့အသက်တာထဲမှာ ခရစ်ယာန်မဟုတ်တဲ့လူတွေကျမတို့သိဖို့ရတဲ့လူတွေသူတို့ကိုဖောလိုအပ်လုပ်နေဖို့လိုတယ်သူတို့ကိုကျမတို့ဒီလိုက်ရှာနေဖို့လိုတယ်ယေရှုခရစ်တော်လိုပဲဟာလေလုယာပြည့်စုံမှာတော့မဟုတ်ပါဘူးယေရှုနဲ့တွေ့တဲ့သူတွေကတော့ယောက်ျားငါးယောက်ရှိခဲ့ဘူးတဲ့အမျိုးသမီးတို့အခွန်ခံဇက်ကဲတို့လိုမျိုးလူတွေပယ်ထားတဲ့လူတွေလူတွေမပေါင်းသင်းကျင်တဲ့လူတွေမပြည့်စုံတဲ့လူတွေကျမတို့ပြည့်စုံတဲ့လူတ
ောက်ချစ်တဲ့လူနဲ့ဝန်းရံထားဖို့လိုတယ်ဒါပေမဲ့ပျောက်ဆုံးဝိညာဉ်တွေကိုလည်းကျမတို့မေ့ထားလို့မရဘူးအာမင်ပြောပါဦးဒီနေ့ကစပြီးတော့ပျောက်ဆုံးဝိညာဉ်တွေငါရှာမယ်ရှာမယ်လို့ကျမတို့ပြောတဲ့အခါမှာကျမတို့ဘက်ကနေပြီးတော့ရည်ရွယ်ချက်ရှိရှိနဲ့ခြေလှမ်းလှမ်းဖို့တော့လိုတယ်အလိုလိုနေရင်းနဲ့တော့တို့ဟာကျမတို့ရှေ့ကိုရောက်လာမှာမဟုတ်ဘူးကျမတို့ဘက်ကနေပြီးတော့လိုက်ရှာရမယ်တခါတလေမှသင်သီးတက်ခွင့်ရတဲ့ယူပြီးတော့လိုက်ရှာရမယ်။တခါတလေမှသင်တင်းအလုတ်သေးမှတင်မရင်းနှီးပေမဲ့သွားပြီးတော့သူတို့နဲ့မိတ်သာယာဖွဲ့ရမယ်။အာမင်။ကျမတို့ဘက်ကနေပြီးတော့သူတို့ကိုရှာရမယ်။ပြောပါဦးငါရှာမယ့်သူတွေရှိနေတယ်။အဲ့ဒီတွေကဘယ်သူတွေလဲ။ပျောက်ဆုံးဝိညာဉ်တွေ။အာမင်။ပျောက်ဆုံးဝိညာဉ်တွေခရစ်တော်ရဲ့နှလုံးသားခရစ်တော်ချစ်တော်သူတွေကိုကျမတို့ရှာရမယ်။နံပါတ်၄အနေနဲ့ကျမတို့ဘာကြောင့်မလို့ဧဝံဂေလိဟောရမလဲ။ဘာကြောင့်လဲဆိုတော့တန်ရှင်သောဝိညာဉ်တော်ကိုဖျားပေးတာဧဝံဂေလိဟောဖို့ရန်အတွက်ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ဒီကျမတို့ဖျားသခင်နဲ့ပို့ပြီးတော့ယဉ်နီးဖို့ရန်ကျမတို့တက်တာကိုလမ်းပြပေးဖို့ရန်ကျမတို့တက်တာတကိုးနဲ့ပြည့်ဝစေဖို့ရန်ဖျားသခင်ပေးတာမှန်ပါတယ်မှန်ပါတယ်ဒါပေမဲ့မိတ်ဆွေသိလားဝိညာဉ်တော်ဒီအဓိကပေးရခြင်းရည်ရွယ်ချက်ကိုယေရှုခရစ်တော်ပြောပြီးဖြစ်တယ်တမန်တော်ခန်းကြီးတဲ့အငယ်ရှင်းမှာဒီလိုပြောတယ်ထို့သောမရှိတော့လေသင်တို့ပေါ်သို့တန်ရှင်သောဝိညာဉ်တော်ဆင်းသက်သောအခါသင်တို့ဒီတကိုးကိုခံရ၍ယူရပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မယ်ဝိညာဉ်တော်ကိုကျမတို့ကိုပေးတာဒီတက်တည်ဖြစ်ဖို့ရန်အတွက်ပြောမဝိညာဉ်တော်ငေါက်ပေးတာတက်တည်ဖြစ်ဖို့ရန်အတွက်ဟာလေလုယအသက်ရှင်သောဝိညာဉ်တော်ကိုကျမတို့ကရပြီးတော့အဲ့ဒီအရာကျမတို့အကျိုးအတွက်ပဲကျမတို့အသုံးပြုပြီးယေရှုအဓိကရည်ရွယ်ထားတဲ့ရည်ရွယ်ချက်ဖြစ်တဲ့ဧဝံဂေလိဟောခြင်းတက်တဲ့ခံခြင်းမှာကျမတို့မတော်ဘူးဆိုရင်တော့ကျမတို့ဖျားပေးထားတဲ့ရည်ရွယ်ချက်တစ်ခုလုံးကိုကျမတို့မမြင်သေးဘူးဖြစ်တယ်။ရည်ရွယ်ချက်တစ်ခုလုံးကိုကျမတို့သဘောမပေါက်သေးဘူး။ဝိညာဉ်တော်ကျမတို့ပေးတာပျောက်ဆုံးဝိညာဉ်တွေကိုကျမတို့မြင်နိုင်ဖို့ရန်အတွက်သူတို့တော့ဝန်တာရှိဖို့ရန်ဝိညာဉ်တော်ကျမတို့ကိုပေးတာကျမတို့ဟောပြောတဲ့အခါမှာဧဝံဂေလိတရားကိုတကောနမိတ်လက္ခဏာနဲ့ဟောပြောနိုင်ဖို့ရန်အတွက်ဝိညာဉ်စုကျေးဇူးတွေကိုပဲကြည်ပါတော်တော်များများသောစုကျေးဇူးတွေဟာလူတွေကိုအမှုဆောင်ဖို့ရန်အတွက်ဖြစ်တယ်ပျောက်ဆုံးဝိညာဉ်တွေကိုအမှုဆောင်ဖို့ရန်အတွက်ပရောဖက်ပြုခြင်းအဖြစ်ပျောက်ဆုံးဝိညာဉ်တွေအမှုဆောင်ဖို့ဖြစ်တယ်အနာရောဂါငြိမ်းခြင်းအဖြစ်ပျောက်ဆုံးဝိညာဉ်တွေကိုအမှုဆောင်ဖို့ရန်အတွက်ဖြစ်တယ်ထိုးချွင်းခြင်းတရားအဖြစ်ပျောက်ဆုံးဝိညာဉ်တွေအမှုဆောင်ဖို့အဲ့ဒီစုကျေးဇူးတွေနဲ့ယေရှုကမြေကြီးပေါ်လာတဲ့အခါအမှုဆောင်ခဲ့တဲ့အခါလူတွေကယ်တင်ခြင်းရဖို့ရန်အတွက်ယေရှုအမှုဆောင်ခဲ့တာဖြစ်တယ်အာမင် ministry တခုအတိဆောက်ဖို့သူအမှုဆောင်ခဲ့တာမဟုတ်ဘူးသူဒီမြေကြီးကိုလာတဲ့အခါမှာလူတွေသူ့ကိုသဘောကျဖို့ popular ဖြစ်ဖို့ပစံရဖို့သူအမှုဆောင်ခဲ့တာမဟုတ်ဘူးမြေကြီးကိုယေရှုလာတဲ့အခါမှာအဲ့ဒီစုကျေးဇူးတွေအမှုဆောင်တာလူတွေကယ်တင်ခြင်းရဖို့ရန်အတွက်ဖြစ်တယ်ဖခင်ရဲ့နိုင်ငံတော်တွေကိုဝင်စားနိုင်ဖို့ရန်အတွက်ကျမတို့ဒီ basics ဒီအလုံးမဲ့အခြေခံကြပါတယ်ဆိုတဲ့တမာတရားကိုကျမတို့မင်းလျော့ပြီးတော့အဲ့ဒီအထက်ပို့ပြီးတော့ကြီးတဲ့နော်တမာတရားကိုကျမတို့တီဆောက်ချင်တယ်ဆိုရင်တော့မိတ်ဆွေကျမတို့မမှန်မှုဖြစ်တယ်။ဘာကြောင့်လဲဆိုကျမတို့ foundation ကိုကမမှန်အပေါ်ဘလိုပဲတက်ကျမတို့ကောင်းကောင်းတက်နိုင်မှာမဟုတ်ဘူး။ကျမတို့ Christian တက်တာမှာအေဝင်ဂေလိမဟောခြင်းမရှိဘဲနဲ့ဂျန်နီစုဂျေဆူတွေကျမတို့စာငတ်တယ်ဂျန်နဲ့ကျမတို့ဘိတ်သိမ့်ခြင်းတွေစာငတ်တယ်ဆိုရင်လည်းအလကားပဲဖြစ်တယ်။ဘာဖြစ်လဲ foundation ကိုကကျမတို့မှာမရှိလို့အိမ်တလုံးစောက်တဲ့အခါမှာအခြေခံအုံမြင့်မရှိဘဲနဲ့စောက်လို့မရပါဘူး။ကျမတို့ဧဝံဂေလိမဟောနေပဲနဲ့ကျမတို့ဘိတ်သိမ့်ခြင်းနဲ့လိုချင်လို့မရပါဘူးဧဝံဂေလိဟောပြောခြင်းအတွက်အဓိကဖခင်ခင်ဟာဒီဝိညာဉ်တော်ကိုကျမတို့ကိုပေးခဲ့တာဖြစ်တယ်ဝိညာဉ်တော်ရဲ့ဘိတ်သိမ့်ခြင်းဆိုတာဒီတက်သေးဖြစ်ဖို့ရန်အတွက်ပေးခဲ့တယ်လို့ယေရှုကအတိအလင်ပြောခဲ့တယ်အာမင်ဟုတ်ပါတယ်ဝိညာဉ်စုယေရှုတွေတင်အတွက်လည်းအကျိုးရှိဖို့ရန်အတွက်ဖြစ်တယ်ခရစ်တော်ရဲ့သင်တော်တည်ဆောက်ပေးဖို့ရန်အတွက်ဖြစ်တယ်ဒါပေမဲ့လည်းအဲ့လောက်ပဲမဟုတ်ဘူးဒီနေ့ဧဝံဂေလိတရားအတွက်ဖြစ်တယ်ဆိုတာကျမတို့သိဖို့ရန်အတွက်လိုတယ်အာမင်ဒီနေ့ဗနေရကတန်ရှင်သောဝိညာဉ်တော်ချစ်လေ။ဟာလေလုယာကျမလည်းချစ်တယ်။ဝိညာဉ်တော်သည်ချစ်ဖွယ်အကောင်းဆုံးသောသူ။ကျမတို့ရဲ့မိတ်ဆွေ။ကျမတို့နားမှာအစဉ်ရှိခြင်းသောသူဖြစ်တယ်။ဒါပေမဲ့မိတ်ဆွေသိလား။တန်ရှင်သောဝိညာဉ်တော်သည်တင့်ကိုအသုံးပြုပြီးတော့ပျောက်ဆုံးနေတဲ့ဝိညာဉ်တွေကိုတင်းနဲ့အတူတူအမှုဆောင်ခြင်းလားဖြစ်တယ်။
When you know the yellow low poy and the down danny. When you know the yellow low poy and the tiny corny, any attang or jimaro jabu lure. Babu is a ye should be obida. Then no bother tension or when you know send that dog a car. Then no the menina I know, palomle, that deep shall I jalim. That deep shall I lame. Tajamlo, any name, a pente go de nima. Pedro di, when you know can be a car, ya horica, luton on the yare, my young lady. Padale Pedro di, to can yare, when you know how to deal sad of him hobu, throw sending out no, throw Diana say drop him hobu, throw the berry drop him hobu, any when you know the luton on the young lady boy and drop, beat up cities or Pedro nale. I may the neighbor now nale, they told yadra. Hallelujah, may the nale boy and drop yak and the thing will print yanni up here. Then she know when you know the thing will doti bazi. Hallelujah, when you know the toad drop. တို့ရဲ့တောက်လောင်ခြင်းကိုကျမတို့ကိုပေးခြင်းတယ်တို့ဝိညာဉ်တော်ဟာကျမတို့ပျောက်ဆုံးဝိညာဉ်တွေကိုချစ်တယ်နှလုံးသားကိုကျမတို့ကိုပေးခြင်းတယ်သူရဲ့မင်းနဲ့ဒီညမှာကျမတို့ကိုတုတ်ထိခြင်းတာဖြစ်တယ်အာမင်နမငါအနေနဲ့ကျမတို့ဘာကြောင့်မလို့ဧဝံဂေလိဟောရမလဲဘာကြောင့်ဧဝံဂေလိမဟောတော့ဘူးဆိုရင်ကျမတို့ရဲ့ခရိယံအသက်တာဟာတောက်လောင်ခြင်းမရှိနိုင်တော့ကျမတို့ခရိယံအသက်တာဘာကြောင့်မလို့တ
Lansanjin in a pianime. So tomorrow, Ewingeli Homa Yam. Ewingeli Mahore Creania, Bada Yet Pibi Sanlar. Ewingeli Mahore Creania, at that a Pibi G Lar. Go drop a Bayan, I'm lazy of Payasi and a broad Sinsaro. Hope by Piatem Gamji Bejamare. Amen. Piatin at to do a moosam jamare. Tame mace with Tila. Piat Geni tomorrow go a thumb pew beetle. A genius on a low pitted. So winning you, Pamoy and Lucia. Hallelujah. Emingeli, the Yam Hobus, which more down on a cream, a pillana. She look up with Kenny to say, and get dick on it never, not money to Gia. Look at the say, did never. Tone on Matta Kinney, a child of the way, Conajedo, who can't harm we. Go and jolly though, knew you are a yea dodo. She night, Nayausi, say Lutom we. Throw our main on Moodiga, Zabayasia, Mias or she. Ye dodo the Najai. Told down Losan no Durogo, Zabayasi Jinga, Zabashin say Lutom me, Jan Sudam Jalo, Alonet, Yeshua, Mano, Yakona Sego, say Lude, Nayausi, Nayausi, Dwebio, Yeshu, say Lude. Ajima, ye should be all right, no cigar, they gown it. Valesro. Yes, ya, and ya, she did. Tabby me, jete, duga, nanny. Evangeli hobo yonder, lure, and ya, she did. Tame hore dua, nene libe. It was sudama. And a pure bearded nama, the very to a holy hobby, yan la rekama, babiole. To connaje do, the bedo di, one yaw do say nip, yan la yue. Even get it to a horrid debate, Babile. One yard do sane, then larry. Even get it horrid, Luredi. One yard chinkanzari, crayon, that darima. Through her customer, a model, sat on the way, mohodo. Servant, de pillar. Give me a say, can it lure pillar? Miss it, they have a woman to get one yard chin, so ye. Ya, you boy, Missin Savane. Baby, boy, and Ramian and Sinsava. The gay one yaw chan ya yu jima shi ya mohu. Win ya jima shi ya pit. Sherry ma, joy is what I'm here and she. A joy, sharing my loaded ludi, but mama can't say. A to the pit, gospel sharing loaded one yaw chan. A long one yaw sako. Then jaw molo. My head to amel ludia, gong into a queen ya like this. A long one yaw siya gongle. Ain't a bobby one yaw siya gong, I'm sure of Gabayima. Then to a person, the thing being I not, the thing being I not. Vido, Damboji, they out and beat up. Hallelujah. Amen. And one young chin at Tabby Jimmy and one young Jimmy. There's only the bear of Connessia. Twabi Holy Hope you're the Pialareca. A young one young jar. Babiole solution diva. The king. Goro in Nama Apin, Geno Dodi, Nesso Gobi, Nine Badi, who shall jai. Yeshu Gale, Sarandi, Lissikedo, Kongi, Ma Chadigo, Mammy. A dima, Luria Babile. Nasori would do nine jar. Jiba, even a horrid duria. Nasori go nine. My Yeshua le pure. Suddenly, ewe, no, suddenly, lissicate of gong any jar. Even a horrid niama, Yenduha, show name. Suddenly, gong any lissicate of jar. Biniamale, even gilly, look on a say horrid hammer. Dema lome look on a say, but now she le, conna say bila, rum dino. I mean, let it home, dear, conna say bila.
Amen. ဖျားသခင်ဒီခုနှစ်စေတုံးမှာစာရန်ကိုကောင်းငယ်နဲ့လက်စစ်ကဲတို့ကြားစီတဲ့လူတွေဖြစ်စေပါ Amen. Hallelujah. Amen. အဲ့တော့ Evangeli Hojin ဟာ ကြီးမားတဲ့ဝိညာဉ်တိုက်ပွဲတွေကိုအောင်မြင်စေတယ် ဝိညာဉ် တိုက်ဝဲ တိုက်တဲ့အခါမှာ ဆူတောင်းခြင်းလည်းအရေးကြီးပါတယ် ချီးမွမ်းခြင်းလည်းအရေးကြီးတယ် ဒါပေမဲ့မိတ်ဆွေ ဧဝံဂေလိ ဟောခြင်းအရေးကြီး သင် ဘလောက်ပဲအဲ့နေရာမှာ ဆူတောင်းသင် ဘလောက်ပဲအဲ့နေရာမှာ သွားပြီးတော့နော် ချီးမွမ်းကိုယ်ခွေခြင်းလုပ်လို့ တခါမှ ဧဝံဂေလိ မဟောဘူးဆို ဝိညာဉ် တိုက်ဝဲအောင်တယ်လို့ပြောလို့မရ နှစ်ဆိုးအဲ့နေရာမှာ ဆက်ပြီးတော့နေနေဦးမှာပဲ ဧဝံဂေလိ ဟောခြင်းက နှစ်ဆိုးတခါတည်းဖယ်ထုတ်ခြင်းဖြစ်တယ် အာမင် Amen. Ero Evangeli hojinga winyan tai pwe winije. Atamlo jimaru di Evangeli hoyame. Evangeli homa be jimare winyan tai pwe re ko jimaru au myan nai ma. Myanmar nai ngam ma chuwa pyo de. Chuwa nai ngam mno cha nai be no tha bdu ma ma Evangeli mo ho ra. Jimaru Evangeli ho la me so yin. Jimaru nai ngam no tha la ma phit de. Amen. Jimaru amyai lo wa ma mo. Jimaru su taung ya me. Evangeli ho ya me. Pyo paw su taung ya me. Evangeli hoya me. Yendo jamaru shonei zejin esoi. Sudao ya me. Evangeli hoya me. Amen. Natauna sanema jamaru adika lo ya me ya adapted. Sudao ya me. Evangeli miamia hoya me. Evangeli hojin with jamari at the tarima and yen alone nebulu. Pablo le daha payato a yeji do ya. Jamaru to a yeji do ya pied. Hallelujah. Amen. Mese dila. Atenoale. Evangeli to a mima tao doyen. Babila lazaro. A chinchin jarim a midi taulayo. A midi lazer, mnalure me. A chinchin, a dimpure me. A jampia de me. A tenori de matola. A man can a me matauye. Ma yun a midi taulayo. At the bawa, babshit. The tomia miado, tenori, then on the chanque doarare, a tenori, no, the care, a changing jenny pitchara, a seaweed in my tat tojara, a seaweed in my tap yam pitcher, the gay shire, no, a jama shop bony and mob the gay pitta, denorima, no, a jan jire, denorima, po pitta. Huh? Saw me a jijire bay, see a little dot that jibi bay, damn a pitchara bay. Pajangle, zero, Evangeli mohorolo. Evangeli mohoreka. Luria tiam net of gira, yan jala, they come missing now. No, Babule, a chinja la geniala. Dinna, any lime bureau. Tiam net your bama lemon loja, payam nama or top your bama lemon loja. A ro, jala re kama, tiawe anejabe, tiam mila rapo, no, jaja gimaro anejaga, mimi bo, no, jaja magin on mamin de ule, at the entropy evangeli hoying, jaja magira de mamu, a kua, evangeli mohoro, tiam net your way genio, jaro. Taulang ni media, mara ni pila, yang ni pila de, no, manalu ni pila de. Ajam lu cuma no, amnya na home series pure, home series. A cincin ni naro kau ni, cincin cicara naro kau ni. Tapi depan ni orang cete, ngau tin cete, no, ada ni be cuma lu biduai no jai home series boring pila ni. Jenis yang kau ni, macam ni sura. Tapi apa yang bapa tua mu lemi sibu, atau lemi pibu, home series ni evangeli hani bulu. Home series kan ni biro apa time mah, macam ni tu atau dek kolah bu yang dulu. Home series mah, kereta mati dehre duri kolah bu. Eh, ama home series bu biro tau lang zia. Home series macam mana suka macam ni sibu lu re tau lang bu ya. Tapi macam evangeli hani bu yang dulu. Hallelujah. Mahu bu so macam mana re di, jalan dia ane cepet dia mih. Tiaw ye no, malung nai ne ya, we tiaw mien biya, jai mahuk de mii de, tau lau lau lap sete. Mangane mii tau chen ye, evangeli hoba. Ero, luriya re no, siapa renu piu piu re sekali cuma mham mii de re. Lungai re ore, apa ni mami tau kain ne, matau kain ne, ni si malabi tu ruah mii tau lagi me re no. Balai so, apa ni mami evangeli hoi hobi mii tau entau. Ada tu ruah tau lah entau lah. Mahuk ye no, apa ni orang malabi tu ruah. Kau nama labi lo, labi ha, hualu kau mabeu la, diam lo ya, ula hualu lo ya, ula so, mahu deh media, lah tau lo, ada macam, oh, lo, cuma lo di, luri di, cuma lo di, evangeli dia apa, apa macam tau lau me, so ye, acha ni apa, cuma lo tau lau no mampu, ame, mahu deh, acha ingkung si deh, acha tau yari apa, cuma lo tau lau no mampu, acha cincin jari ma. Relationship di tema, mahu dia milih tau lah nama, mahu bukti dia. Amin, Hallelujah. Nampak kau ni ni, baca mulu cuma ro evangeli hoyam le. Payah kau orang cuma ro mizima setara evangeli hobo yang dua pihak.
ဘာကြောင့်မလို့ကျမတို့တည်ပြီးတော့ကျွန်တော်ကျမတို့ကယ်တင်ခြင်းရပြီးရတယ်ဘာလို့တမ်းမသေးတာလဲကျမတခါစဉ်းစားဘူးတယ်ယေရှုကိုရပြီးရယ်တကယ်တော့ယေရှုကကျမတို့သိချစ်တယ်လေကောင်းရင်တခါလေးတမ်းခေါ်လိုက်ပြီးရောကျမတို့အဲ့ဒါဆိုရင်နော်မြ мян လေးဖျားနဲ့တွေ့ရတယ်မြ мян နော်ကောင်းငယ်မှာကျမတို့ယေရှုနဲ့အချိန်ယူရတာပေါ့ဘာကြောင့်မလို့ကျမတို့ကယ်တင်ခြင်းရပြီးရတယ်တမ်းပြီးတော့အိမ်တော်မခေါ်တာလေညီကြီးမှကျမတို့လှုပ်ရှားရှင်နေသေးလို့ဖြစ်တယ်။တင့်အတွက်မစ်ရှင်ရှိနေသေးလို့ရည်ရွယ်ချက်ရှိနေသေးလို့အဲ့ဒီရည်ရွယ်ချက်ကတော့ဧဝံဂေလိဟောဖို့ရန်အတွက်ဖြစ်တယ်။ဧဝံဂေလိတရားသည်အသွေးတော်အားဖြင့်ရွေးနှုတ်ခြင်းခံရသောယုံကြည်သူတွေသာဟောလို့ရတယ်။အာမင်။ဧဝံဂေလိတရားကောင်းရင်ကျမတွေဟောလို့မရဘူး။မိတ်ဆွေနဲ့ကျမပဲဟောလို့ရတယ်။အဲ့တို့ကြောင့်ကျမတို့သည်ဧဝံဂေလိတရားကိုဟောဖို့ရန်အတွက်ရွေးကောက်ခြင်းခံရသောသူဖြစ်တယ်။အာမင်ကိုကိုကိုစိတ်ချပါတင်းဒီအသွေးတော်အားဖြင့်ကယ်တင်ခြင်းခံရတော်သူဟုတ်လားမှန်လားဟုတ်ဖို့ရတော့ကျွန်မအထူးပဲမျှော်လင့်တယ်အကယ်လို့တင်ဟာအေဝံဂေလိတရားအတွက်ရွေးကောက်ခြင်းခံရတဲ့သူကဘယ်လိုမျိုးသိနိုင်တယ်လဲဆိုရင်တင်အသွေးတော်အားဖြင့်ရွေးကောက်ခြင်းခံရဖို့ရန်အတွက်ပြတယ်အာမင်တင်ရွေးကောက်ခြင်းခံရတဲ့တင်ဟာအသွေးတော်အားဖြင့်ကယ်တင်ခြင်းခံရတဲ့သူမှန်တယ်ဆိုရင်အေဝံဂေလိတရားဟောရမယ်ပြောပါဦးငါအေဝံဂေလိဟောရမယ်ဟာလေလုယာပြီးတော့နံပါတ်၈အနေနဲ့ဘာကြောင့်မလို့ကျမတို့အေဝံဂေလိဟောရမလဲ။ဖခင်အတူရှိခြင်းမျက်မှောက်တော်ခံစားခြင်းနဲ့ဆိုရင်အေဝံဂေလိဟောရမယ်။ဖခင်အတူရှိခြင်းမျက်မှောက်တော်သည်အထူးသဖြင့်အေဝံဂေလိဟောတဲ့နေရာတွေမှာထင်ရှားတယ်။ဖခင်ရဲ့မြင့်တာဖခင်ရဲ့တကိုးတော်အေဝံဂေလိဟောတဲ့နေရာမှာအထူးသဖြင့်ထင်ရှားတာဖြစ်တယ်။ပေါလုရဲ့တက်တာမှာသူဟာအယံကိုအေဝံဂေလိတရားအတွက်တောက်လောင်တယ်ဒါပေမဲ့လည်းအေဝံဂေလိတရားကြောင့်မို့လို့သူဟာဖိနှိပ်မှုတွေညှင်းဆဲမှုတွေအများကြီးကြုံရတယ်။ကိုရိန္သုဩဝါဒစာဒုတိယစာအခန်းကြီး7အငယ်23ကနေ25မှာသူ့ရဲ့ပေးဆက်ခဲ့ရတဲ့အရာတွေကိုကျွန်မတို့မြင်ရတယ်။အထူးတကားဖတ်ရအောင်။သူတို့ဒီခရစ်တော်၏ဓမ္မဆရာဖြစ်ကြသလိုငါသည်အထူးသဖြင့်ဖြစ်သည်ဟုသူယူခဲ့သောဆိုရ၏။ပင်မန်းစွာအမှုကိုအထူးသဖြင့်ဆောင်ရွက်တော်သူ၊ရိုက်ပုတ်ခြင်း၊ထောင်ထဲ၌လှောင်ထားခြင်းကိုအထူးသဖြင့်ခံရတော်သူ၊သေဘေးနှင့်အကျဉ်းချင်းတွေ့ကြုံတော်သူဖြစ်၏။ငါးကြိမ်မြောက်အောင်ယူရလူတို့လက်တွင်ဒန်ချက်40တခုရုပ်ခံခဲ့ရပြီကြည့်ပါဦးယူရလူတွေကသူ့ရိုက်တဲ့အခါမှာအချက်40တစ်ချက်တစ်ချက်ရိုက်တိုင်းမှာဒီကြိုးပြင်ကနေပြီးတော့ချက်တော့ထိတယ်အသားတွေစုပ်ကွာသွားတဲ့အထိရိုက်တာဖြစ်တယ်အဲ့ဒါမျိုးကိုအချက်40ရဲ့တစ်ချက်ရုပ်ဆို39ချက်ဖြစ်တယ်ဒါပြလို့40ထက်မရိုက်လဲဆို40ထက်ရိုက်တိတ်သွားပြီဖြစ်တယ်အဲ့တော့သူက40ပြည့်အောင်တော့မရိုက်။နော်နည်းနည်းရှော့ပြီးတော့ရိုက်တယ်။အဲ့တော့အဲ့ဒါအဲ့ဒါမသေးုံတမယ်လေးရိုက်တာ။တစ်ခါပဲခံရမို့၅ခါခံ။ဘယ်လောက်ထိနာကျင်လဲ။ပင်မန်းစွာမှုဆိုင်ရတဲ့ရိုက်ပုတ်ခြင်းထောင်ထဲနဲ့လောင်သားခြင်းလည်းခံရတယ်။တေဘေးနဲ့လည်းအကြိမ်ကြိမ်တွေ့တယ်။ထပ်ပြီးတော့လည်းပြောထားသေးတယ်။၃ချိန်မြောက်အောင်ချိန်လုံးနဲ့ရိုက်ခြင်းကို၎င်း။တစ်ချိန်ခဲနဲ့ပြစ်ခြင်းကို၎င်းငါခံရပြီ။တစ်ချိန်ခဲနဲ့ပြစ်တာရိုးရိုးလေးအင်းဆိုပြစ်လိုက်တာမဟုတ်ဘူးနော်။တေတဲ့အထိပြစ်တာ။သူ့တေပြီထင်လို့တော့မှရွာထိတ်မှထုတ်ထားတာ။အာမင်မသိပဲပြန်ထလာဘုရားခင်တို့ပြန်လဲပြီးတော့အသက်ရှင်စေရာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ပေါလုဟာဒီလောက်ပြင်းထန်တဲ့ဒဏ်တွေကိုအေဝံဂေလိတရားကြောင့်သူခံရတယ်သုံးချိန်မြောက်အောင်သင်္ဘောပြက်ခြင်းကိုခံရပြီသင်္ဘောတစ်ခါပြက်ရင်တော့အခီးမျိုးနောက်တစ်ခါပြန်မသွားချင်တော့ကျွန်မတို့ဆိုဟိုမှာဆိုတော့သင်လေရင်စင်းတယ်လေရင်ပြက်ကြဖူးတယ်ဆိုလေရင်နောက်တစ်ခါစီးဖို့စီးရဲလားဘယ်သူမှမစီးရဲတော့ပေါလုလိုဂျုံရတာသင်္ဘောပြက်တာရိုးရိုးပြက်တာမဟုတ်ဘူးနော်ကမ်းမမြင်လမ်းမမြင်တမောပြတ်တာမျိုးဖြစ်တယ်တနေ့နဲ့တညပတ်လုံးပင်လယ်ထဲမှာနေရပြီပင်လယ်ထဲမှာမျောပြီးတော့ကမ်းမမြင်လမ်းမမြင်နေရတာဖြစ်တယ်စဉ်းစားကြည့်ပါဒါပေမဲ့သူကဆက်ပြီးတော့အေဝံဂေလိတရားကိုဝင်ငှနေသေးတယ်ဘာကြောင့်လဲဘာကြောင့်လဲဆိုအေဝံဂေလိတရားကိုဝင်ငှခြင်းကသူ့ကိုဖျားနဲ့ပို့ပြီးတော့နီးဆက်စေတယ်လို့သူခံစားရတယ်ဒါကြောင့်မလို့သူကယောမဩရစာခန်းကြီးရှင်အငယ်38 39မှာပြောတယ်အကြောင်းမူကတေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းငင်တမန်ဖြစ်စေအထွတ်မြတ်ဖြစ်စေအာနာတကိုးဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာတတ်သောအရာဖြစ်စေအမြင့်ဖြစ်စေအနိုင်ဖြစ်စေဤအရာမှစပြီးအဘယ်နမိတ်တအရာများသည်ငါတို့သခင်ယေရှုအားဖြင့်ခံရသောဖျားခင်မြစ်တာတော်နှင့်ငါတို့ကိုမကွာစေနိုင်ဟုငါသည်သဘောကျလျက်ရှိဟာလေလုယာပေါ်လို့ပြောတယ်ငါဖျားနဲ့ဘဒုံးမမကွာနိုင်ဘူးဖခင်ရဲ့မြတ်တာကိုငါခံစားရတယ်ဖခင်ရဲ့မျက်မှောက်တော်ငါနဲ့အတူရှိနေဘာကြောင့်လဲ तू ကအမြဲတမ်းအေဝံဂေလိဟောနေတဲ့အတွက်ကြောင့်သင်တတာမှာအချို့ကဖခင်မြတ်တာခံစားရတယ်လို့ပဲကျွန်တော်ဝိညာဉ်ရတက်လိုက်ကြလိုက်ဖြစ်နေဖြစ်မှာပေါ့တခါမှမအေဝံဂေလိမဟောတာ
in Emma, and Nanny Biro, Brubero de Winnie at Dinay Nimale, Trapiro Evangeli Hoba, Ame, then Trapiro Evangeli Hoy, and then Piabla Chiles at Dila Lame, Apios on Winnie and then Chilla, Dean, Piagan, Beloved on Chimale, I think Kanzami Loya, do a Winnie or Piagan at the baby or gate in it, a dish and Lupe Mel Piagan, two chitters at the Mienes, Piagan don't Beloved Chiles at them Bobito Dila Lame, Ame, Evangeli Hojing up. Jamarugo, poor bit of piane at two shout lancy. Poor bit of piad came nitaro, Jamaru, Kanzayat, say charmuri Kanzayazid. Hallelujah. Namakone, evangeli hoyame, pajang lazor, Jamaruma, evangeli hobu, a jue she. And I, Jamarie, a jue. Jamaru the gate in Jenyara. How day, a poor baby gate in Jenyar. Jamaru alo may pita. That makes with Dila. Getting in yard and Luraiha, a juishi, and a balazro. Yeshu a low sound yame a juishi. Ame? How did Yeshu at the Togare mate canekama? Getting in yachin, dollar the thing be yame, lumpio doba. Ame, Yeshu bure yat kushi. Mana will lie yame. Yeshu now light as a ballet, Makunale bio bibi. The veros radi, chero yadai, light shout dodu. Jamaruma Jewish do I? Arabale. Tell some winning you, Ewingeli, hoya. Dow Polu up your. Polu do ye, Ewingeli, hoja at the dama to blow the shillays. Your morris are can you take a salis and lama jamarumia? Hila da lupisi, Luya in pisi, Pinya shipisi, Pinya me pisi. Lu a myomure a jewedi, ngant night, ten yashi. Though be a ngatan night the mia die. Your mammy with up your dotinoa, Ewingeli, dear hojing a seed and a say she. Hallelujah. Lu and Yomuri, a juedi, nanite delieshi. Jumane do wink him out. Lu and Yomuri, a juedi, nanite delieshi. A juezolo, a sanjuido, hochema, holy. A juega, a juido, hochema, home. I don't be a general credit at Gene du Piede, a juem shibu, debt free piedne, eh? Hode, tame me sweet, Jamaruma. A wingily hoyame, a juishi. Ludia, a juicy lotion, then supple and near and Josare, Mala. Josare, the people to my two women, a juicy la yabare is a murum hobu. Ame, ame, a juicy, Ludia, Pubane, then say ame, I'm a lawyer, they boo, and you know who's a paper person yet, the paleshi, the low way tomorrow, the evangeli, hojini, tomorrow, who's a pay yap, people lure. A juicy need the ghetto, hallelujah, tomorrow, a juicy need the ghetto, won't darn it. Not a good. A juicy is with the boa pale. Jamaru the evangeli hore a trajan molupia, Jesu tene all of your mamma ho. Go a juicy gobian said Abishi dear. Ame, the hajamaru loco, lo yame ya. Bibangaru loco, lo yame ya, said. Yeshua jamaru to a day can be da. Jamaru a juicy doy. A juicy evangeli hoyame juipit. Ame. The matter say, and in it, tomorrow, evangeli bajan hoyamle. Misery. Ludea ye winneha, such ya walate, da you eat them bushi at Raja. Tomorrow, evangeli hoyam. Ludi winnim, said it. Louis winnin, such ya walate, da you eat them bushi. Tomorrow, can now, tomorrow, jeers, or tomorrow, ludea jelly, chola, pasan shila, papa, lace, or even tomorrow, dambu pieta. Tomorrow canna be that down with Jabber Lila, Jimmy, so Louis canna a young arne. Pajam was what they want. Later, yellow noilet, they want I ne. Ye them a jine in the nine. Louis canna be that a young weak pillon. Okay? A lot of Jama, a tree, two bios yam low. Yam bio and a jow do ama solo. Then how day? Jamaru ha, the gay go canna ha, weak pit. အဲ့ဒီကျမတို့အိတ်ခန္ဓာပဲတံပိုးထားတယ်ခင်ခန္ဓာကြည့်ပြီးခင်ပိုင်ဆိုင်မှုတွေကြည့်ပြီးခင်တံပိုးထားရဒီခန္ဓာကိုတံပိုးထားတယ်အဲ့မိတ်ဆွေကျမတို့ကခန္ဓာထပ်ပိုးရဲ့ဝိညာဉ်တွေဖြစ်တာဟာလေလုယာအဲ့ဒီဝိညာဉ်တွေစัจ ตุหาสัจจาวลาแท้ตาล้วยตําโบชีโดทุกเพ่อาเมนตุเมียนเนี่ยคํามาดิสัจจาวลามาชีตะเนี่ยอย่าอารมณ์ปะสันนี่อารมณ์ป้องไล่บันนี่อารมณ์ปะสันนี่อารมณ์ป้องไล่ชวยดิอารมณ์เนี่ยตําโบนี่ป้องไล่
Saying it all the way, that home, what they are saying, doing it, that more alone, bang. Jim Yenny, all the way of that more of bang. And I mean, all the way, that more bang, and I'm a two and winya, I just bow with a damn bushy there. Amen. That's a much more than any winya will get attention, and so you, and a winya, yes, see, so show me a yaw, malo labu, so you. Ludia down, Mamma Daisy, General Jamaro, Yango, Dambo Tajar, but some blow gong gong gumegua, but loud gong gong arrow, do a canamate, do a win, Rajamaro, Winnet, no Jamaro, base up biro, you boy and Rajosaja. Do you win ya? Hey, Jamaga, Tahu Damoshe, Dicana, Jamari Arne de Cana, Tatta, you damboshi. So ye, Jamaro Bamas will base up biro, through gate and then up yet, Tarang a yam, a song shown boy under. Amen. Hallelujah. Tell them tomorrow, even get a little day come. Personally, I'm not going to go. Even get a boy to cool the cool. Along on questioning, baby. Even get a boy, low day come. Personally, then Yabo do a low day, so I'm Shiva. Yongji do the alo through a get here personally, tape you tomorrow, low jar. Pajam tomorrow, low lay. But do to my more, the eight young soul winning. Get in Yabo and drop it. Pajang is 80% along to ring it, they nature, Nemang with thing, thing nature, thing nature, thing the yap him, and the yap him at the town him, him, and I long to three a winning hapo be done, bushy look at it. The yap be getting in Yabzio. Danny be peter. Pajang is a winning ha. Kabama sheet them yap, yap, along to poor beer, dambo jeered. Such a well, I look nine. Ame, payadge and Nima, to her allotted dambo sheet. I don't tomorrow do even get me hoyam. Never said it in it. Tomorrow, Pajang, even Gilly Hoyam, Lesso. Ye should create a day can jingle, a chin name a piece of wind, or tomorrow, even Gilly Hoyam. Ye should a garima a day cane, a poor copy, not ginger cheese work cane. Eddie Yaha, Eddie Gadin Jimmya did a loo a drop hit. Ye should a baby be. Your mess of tomorrow zito away is really. Count down my tomorrow person, shimby lobby so ye. Abyssia, then ha, pitwabi, hola mogula, but some baby doy, or shim be doy. Dilobe, ye shugal, any loo a dwat, a day can be doy, any loo a dwat to a poka along baby. Then you have been promised, any do ye shu sign. I mean, even gaily majare a dredger, though I ye shu a drum of chillati. And to my future, ye shu a day can jim, a chin name a pissy, poor yander. Ye shu got him a day canna, do drop it. Do ye shoo my yaws away, any at the can do to a chinny pitwabi. Chinny my pissy boy and tomorrow evening gaily hoyam. Hallelujah. Amen. Amen. Ye shoo do by sign chinna. You want ye shoo do by sign chinna. Edwanga evening gaily hoyam. Hallelujah. And my son in it, Pajang tomorrow evening gaily hoyam. Miss Utila, Pajang evening gaily hoyam lay solution. Tomorrow. Yeshu Christo ye nama ro ma daba ke tinai ne nama a cha ma shi de twa ja evangeli de ya ma ma ho yin jumaru a cha ba ri be ho ho a ri lu ha kaung kin nai ga win sa ya ma ma ho thara atat ko ya nai ma mo lwet myaw chin chan ma chin tu bwa ma ya shi nai ma mo yeshu nama ma daba ke tinai ne a cha nama ma shi a cha nilan ne ke tinai ne so yin no tha lai do da mai a cha nilan ne ke tinai ne nama ma shi de twa jumaru evangeli ho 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 ya ma hallelujah နမဆတုံးနေနဲ့ဘာကြောင့်မလို့ကျမတို့အေဝင်ဂေလီဟောရမလဲဘာကြောင့်လဲဆိုတော့ကောင်းကင်ဆိုတာတကယ်ရှိနေလို့ကျမတို့အေဝင်ဂေလီဟောရမယ်ငရဲဆိုတာတကယ်ရှိနေလို့အေဝင်ဂေလီဟောရမှာဖြစ်တယ်အကယ်လို့ကောင်းကင်နဲ့ငရဲဆိုတာဟာတာတစ်ခုဖြစ်တယ်ပုံမြင်တစ်ခုဖြစ်တယ်ဆိုရင်တော့ကျမတို့ဟောမဟုတ်ပဲနေကြလို့ရပါတယ်အမေငရဲဆိုတာတကယ်ရှိငရဲဆိုရင်နေရဟာဂေရှိတယ်လို့ကျမတို့နှုတ်ကပတ
ခေါ်သွားခြင်းခံရတဲ့သူတွေကပြောနေတယ်။ယေရှုခရစ်ကိုယ်တိုင်ကသက်သေထူတယ်။ငရဲဆိုတကယ်ရှိတဲ့အကြောင်း။နှုတ်ကပတ်တော်အပြင်သက်သေထူတယ်။ဒီနေ့မိတ်ဆွေသူငရဲဆိုတကယ်ရှိနေတာဖြစ်တဲ့အတွက်ငရဲမှာလူတယောက်ဟာကြပြီဆိုရင်တရက်နှစ်ရက်နေရမှာမဟုတ်တလားနှစ်လားမဟုတ်တနည်းနည်းနဲ့မဟုတ်ဆယ်နှစ်နှစ်တရာလည်းမဟုတ်နှစ်တစ်ထောင်လည်းမဟုတ်သာဝရဖြစ်တယ်။ငရဲကိုအလေသွားလို့ရတာမဟုတ်ဘူး။ငရဲဆိုနေရဟာသာဝရနေရတဲ့နေရာမျိုး။ငရဲဆိုတကယ်ရှိရတဲ့ကျမတို့အေဝံဂေလိဟောဖို့ရန်အတွက်လိုတယ်။ဘသူမှမသွားခြင်းတဲ့နေရာဆိုတာသိချားတယ်။ကျမတို့ထင်ထားတဲ့အရာများအားလုံးထက်အစ
bound yas was sore near. Any of Duma Matwajan at the chair. That's how Jamaru Evangeli Hoyam. A mess a lane in it. But don't Jamaru Evangeli Hoyam this way. Piao so winning it. Get in jin yard a yard, Ima. A thin or hot and boot a lad. Hallelujah. Piao so winning it. Get in jin yard and yard, Ima. A thin or hot and boot a lad. Uber ma palais way. Tomorrow Jansama, look out, can you sang ama? A mule the media yoga, do my dinga save yashi. Let me dingali save yanima de biap yaw. Save yama de biap yaw, do my blow be shirole. Go biave shiro, hola mobula, then chatore lure. A yam is in Zava, no? Save yari de biap yaw doare, the loud jenle. Go biagen, okay, Jesu Rowan, no, ma'am, your name, eh? A do my tambo go bias or a tambo be shiro. Dametua. To go beyond a pitcher. To a savior pitcher. Go beyond it to Jena, I lo yare. Dametamboa go beyond your dwelling. Adra do a savior pitcher at a balole. A piaudore dingali de piao to like share. Matui machin to share, Eddie amused me. Hallelujah. Ame. Then it makes me tomorrow at the no delay to die, maybe. A kulashima at the no matendari shibare. Tomorrow to dingali go beyond. Kobiane jemaru tambo yelai mesule yabar. Tamamu jemaru mhobu ngateno tambo tasichen. Save yapi yame. Jau somni le winyene jemaru lai shamesue. Ateno hatu pipi tambo dalame. Ateno lo jemaru biora DMC ateno biora mhobu no. Crypto ye ateno kokana biora. Aku crypto ye ateno kokana bapi ne le zuro. Hobe ateno alu adbe ateno yaula rabe kuale. Tambo amatala. Lutatan, get engineered to sell a D diamond. D ten or Hubertino Tatta, Hubertino or Dibetino Latter. Jamadeno Sare Kama. Jamai Sombia Chaka Palais, or Tumiateno Aluich Masi Lata Puda Jamasa Winsaram. Ho, Piao so winning a crypto with Tilabi, Ateno Yala Puyan, Rajamasa Winsar. Hubertino Alu, ever be on it, send me Bazi. Payan to run it to a low Bazi, Jamasu down be. I made Jamai at the no maro, young son winning, yawla, Jamam Ninchen. But I don't listen, Erama, a crito at the noga, the gate and motala, Pima. Hallelujah. Lutio gate engine, yara yara, my dingan it nine harino, dingas or a got tambo pit. Tambo. Lutio gate engine, yala yala, I'm at the no di tambotala. Crito ye at the no di tambotala. Do you ever see the no tambotala? Mo, body of Christ, or a crito ye go canadi. Hallelujah. Get in Jayana, I'm a dinga, Gobian is Savior. Savior is set up ya, send up ya, set up Pablo, Piao needed at Raja. Dear like Shyame. Hallelujah. Amen. Piao, Narutin or Tambota la Puyandra. Piao so winning you, Shyame. Tumiatin or Luri Vemishane. Piao so winning you, Shaba. Hallelujah. Piao so need a crypto ye. Be a poor cup, baby do duty. I didn't do it tomorrow, Bian Shaboy and Dalore. Crittle a poka beer at Chinim Pibas in a crittle a poka big baby, Alo Shemby die, a mo baby, Lotu Bio baby. Tomorrow early to Pian Labi or Lure. Crittle a Hallelujah, Pia and Nangano Hajabian Moya and Pia Lucia. Nangano did how mazi dolu pure. Nangano did how mazi those about a Pia and Nangano Jabian la boy and Dropiatke Lucia. Pia and Nangano Jabian Moya and Dumiatin or Lurico, then or Yala, but Piagin Nangano Jabian, I'm a hope. Every philosophy in a gemma dualu lumia. Every twig homu pons and a dualumia, a ten or the every twig hoppons and a lumia pull lure. Ame, a ten or the Piao song winning ego, a ten or cobo and a piatkin alocia. Any come up a crito at the no hot tambuta lave. Hallelujah! Hallelujah! A ten or a G twenty la, tamo is so wine bones and a mepianilla. Piajan lare, diluve, diluve pian trussaca, not a valet the ruve pianla, or the coma drumianari vemia, looted it a come up mia. General then or alum pipas in it, Germany to Sudan, Koro, General then alum pipas in it. General then or someone then on hope, Jabiani let them up yet. Hallelujah, Jabiani yame, G twani yame, Damburi deni yame. Hallelujah, amen. Never sang on in it. Pajam Lujamaru evenly hoyable.
Now some chap by. Pajan lays or a maze. Ewing gaily de yadi. Credo paya, Jamaro, the bero, muitoba, tatu, Mahasi kanja de at the cupia de. Lumurgaro, not a babe chisile. Camino taro tension or winning or naman a bedizan will be. Dajamari Mahasi kanja pieta. Mahasi kanja the ewing gaily hobo and mob, the bero, muitopo yander. အဲ့ကြောင့်မကျမတို့အသင်းတော်ဒီတပည့်တော်မွေးထုတ်ခြင်းကိုကျမတို့အယံတန်ဖို့ထားတယ်တပည့်တော်ဖြစ်လာဖို့ရန်အတွက်လူတွေကိုကျမတို့ပြုစုတယ်နှုတ်ကပတ်တော်နဲ့သွန်သင်တယ်လမ်းပြတယ်ဘာလို့လဲဆိုတော့ဒါခရစ်တော်ရဲ့ကျမတို့ပေးအပ်တဲ့အသင်းတော်ပေးအပ်တဲ့တာဝန်ဖြစ်တယ်အာမင်အဲ့တော့အသင်းတော်ဒီတပည့်တော်မွေးထုတ်ခြင်းရဲ့အကြောင်းရင်းကအေးဝင်ဂေလိပြန်ဟောမဲ့လူတွေပေါ်လာစီဖို့ရန်အ
ခရစ်တော်ဒီအေဝင်ဂေလိဟောမယ်လူတွေကိုကျမ်းစာကျောင်းနေကနေပေါ်ထွက်လာစေချင်တာဖြစ်တယ်။ဟာလေလုယာ။တပည့်တော်ဖြစ်ပြီးတော့အဲ့လိုပဲပြန်ပြီးအေဝင်ဂေလိဟောဖို့ရန်အတွက်ဖြစ်တယ်။အာမင်။အဲ့လိုမဟုတ်ဘဲနဲ့ကျမတို့ကခါလေးကြိုက်။သင်ယုံစရာပဲဟော။ကျမ်းစာကျောင်းကစရာပဲဟော။ဒါဆိုဘလို့ကျောင်းလာတက်နေသေးလဲ။ဘာဖြစ်လို့အသင်းတော်မဖျားကျောင်းလာတက်နေသေးလဲ။တပည့်တော်ဖြစ်ဖ
အဲ့မနာပါနဲ့စိတ်နိုင်လေဒီနေ့မက်ဆေ့ချ်ကတင့်တော်မဟုတ်တာသေးချာတယ်ဆက်ပြီးတော့ဒီတိုင်းနေပါပြောပါစေတော်ဖရားရဲ့အလိုတော်တွေမှာသင်ရှိနိုင်မှာမို့ဖရားရဲ့အလိုတော်ကလူတိုင်းကယ်တင်ခြင်းတို့ရောက်ပြီတမန်တော်ကိုသိစေခြင်းကဖရားသခင်အလိုတော်ရှိဖရားရဲ့အလိုတော်ရှင်းရှင်းလေးပဲလူတိုင်းကယ်တင်ခြင်းတို့ရောက်ဖို့ဖရားအလိုရှိလူတိုင်းကောင်းကင်ဝင်စားစေခြင်း သူကတော့ဆင်းရဲလို့သူကတော့အယက်တောက်လို့သူကတော့စိုးညစ်လို့ဆိုဖရားခင်ကောင်းကင်မရောက်စေခြင်းနဲ့လို့တရားမှမရှိလူတိုင်းကိုကယ်တင်ခြင်းရစေခြင်းအာမင်အဲ့အတွက်နံပါတ်25အဖြေကဘာကြောင့်ကျမတို့အေးဝင်ဂေလိဟောရမလဲဆိုရင်တပည့်တော်ဖြစ်ခြင်းရဲ့အနှစ်သာရကိုဝါအေးဝင်ဂေလိဟောဖို့ရတဲ့အတွက်ဖြစ်တယ်ကျမတို့တပည့်တော်မွေးထုတ်တယ်အဲ့လိုဟာပြန်ပြီးတော့အေးဝင်ဂေလိဟောတယ် အရင်တော့ကကျမတယောက်တည်းကအေဝင်ဂေလိဟောတယ်။ဒါပေမဲ့ကျမတပည့်တော်အေဝင်ဂေလိဟောခြင်းအပြင်ပြောင်းလဲလာတဲ့လူကိုကျမတပည့်တော်ပြန်ဖြစ်စေတယ်။ကျမတို့အတူတူအေဝင်ဂေလိဟောတဲ့ခါမှာနှစ်ယောက်အေဝင်ဂေလိဟောတာဖြစ်သွားတယ်။နှစ်ယောက်ကအေဝင်ဂေလိပြန်ဟောတဲ့ခါနောက်ထပ်နှစ်ယောက်ကိုတပည့်တော်ပြန်မွေးထုတ်မယ်။အဲ့နှစ်ယောက်ကနေပြီးတော့ပြန်ပြီးတော့တပည့်တော်မွေးထုတ်တဲ့ခါဘယ်နှစ
multiply တိုးပွားမှာဖြစ်တယ်။ဘုရားနိုင်ငံတော်သည်တိုးပွားခြင်းရှိရမယ်။ hallelujah ။အာမင်။အဲ့တော့ကျွန်တော်တို့တပည့်တော်မွေးထုတ်ခြင်းအတကယ်အနှစ်သာရသည်ယေရှုရဲ့အလိုတော်သည်ဘုရားကြောင့်မှလူများဖို့ပဲမဟုတ်ဘူး။ခရစ်ယာန်တွေပျော်ပွဲရှင်ပွဲတွေခရစ်မတ်မှာကျင်းပဖို့ပဲမဟုတ်ဘူးအခုဆိုတော့မြန်မာနိုင်ငံမှာပျော်ပွဲရှင်ပွဲတွေမလုပ်ပါနဲ့ဗာညာဆိုပြောလာတယ်တစ်ဖက်ကနေလည်းကောင်းတာရှိရဲကျွန်တော်တို့ပျော်ဖို့ပဲမဟုတ်ဘူးခရစ်မတ်ဆိုတာအေဗင်ဂေလီဟောဖို့ဖြစ်တယ် hallelujah the gift christmas ရဲ့အတိတ်ဘေကခရစ်တော်မြေကြီးကိုလာတာကေတင်ခြင်းလူတွေခံစားရဖို့ရန်တွာကျွန်တော်တို့ဟောပေါ်လှူစားနိုင်ဖို့မဟုတ်ဘူးကျွန်တော်တို့တခြင်းကောင်းကောင်းနားထောင်နိုင်ဖို့ပဲမဟုတ်ယေရှုမြေကြီးကိုလာတာအဲ့ဒါတွေလုပ်ပေးဖို့မဟုတ်ဘူးငရေသွားရမယ့်လူတွေထာဝရတည်ရဖို့ရန်အတွက်ဖြစ်တယ်။ hallelujah အဲ့ဒီအတွက်ကြောင့်မလို့ကျမတို့ဒီထိုအနှစ်သာရကိုကျမတို့သေဆောင်ဖို့လိုတယ်။အဲ့ဒီအတိတ်ဘယ်ကိုကျမတို့ဘဝမှာသေဆောင်ဖို့ရန်အတွက်လိုတယ်။ကျမတို့ရဲ့အသက်ရှင်ခြင်းဟာတပည့်တော်ဖြစ်ခြင်းဟာအေဝင်ဂေလိဟောဖို့ဖြစ်တယ်။အသင်းတော်ရဲ့တည်ရှိနေခြင်းဟာအေဝင်ဂေလိဟောဖို့ရန်အတွက်ဖြစ်တယ်။ခရစ်တော်အဖို့ကပေးခဲ့တာအေဝင်ဂေလိဟောဖို့ရန်အတွက်ဖြစ်တယ်။အချာကေတင်ရနီလမရှိဘူးဆိုတာသိပြီးတော့အကျွေးတင်နေတကယ်တော့ပျောက်ဆုံးဝိညာဉ်တွေကိုစကြဝဠာထပ်ပို့ပြီးတော့တန်ဖိုးရှိတယ်လို့ကျမတို့မြင်ပြီးတော့ကျမတို့အေဝင်ဂေလိတရားကိုဟောရအောင်ဖခင်ရဲ့မျက်မှောက်တော်အတူပါရှိခြင်းသင်ခံစားစေခြင်းနဲ့ခံစားခြင်းနဲ့ဆိုအေဝင်ဂေလိဟောရအောင်ကျမတို့မြေကြီးမှာအသက်ရှင်ခြင်းမှာအဓိပ္ပာယ်ရှိခြင်းနဲ့ဆိုအေဝင်ဂေလိဟောပါခရစ်ယာန်ဖြစ်ခြင်းမှာတောက်လောင်မှုတွေဆက်လက်ပြီးခံစားခြင်းတွေဆိုအေဝင်ဂေလိဟောပါ။တဲ့ရတ္တဟာဖျားသခင်ရဲ့ခေါ်တယ်လူတွေရဲ့ခေါ်တယ်ငရေရလူတွေရဲ့ခေါ်တယ်သင်ကြားတယ်ဆိုရင်အေဝင်ဂေလိဟောပါ။ခရစ်တော်ဖျားမိတ်မာခဲ့တဲ့မဟာစေခိုင်းချက်ကိုသင်အောက်မေ့တယ်တတိယတယ်ဆိုရင်အေဝင်ဂေလိဟောပါ။ကျွန်တ
ကျွန်မစပြောမယ်ဆိုအကြောင်းရင်းနဲ့အများကြီးရှိတယ်။ဘုရားရဲ့အလိုတော်ဖြစ်တယ်ဧဝံဂေလိဟောခြင်းက။ဘာကြောင့်ဧဝံဂေလိဟောမလဲ။ကဘာကြီးကခရစ်တော်ပြန်ကြွားဖို့အရန်နီးနေဖြစ်တဲ့ဧဝံဂေလိဟောပါ။ဘာကြောင့်ဧဝံဂေလိဟောမလဲ။ဧဝံဂေလိဟောဖို့ရန်အတွက်နီးလန်တကားတွေဖျားခင်တွေဖွင့်ပေးတာလို့ဧဝံဂေလိဟောပါ။ကျွန်တော်တို့ကတော့လူချင်းတော့တွေ့လို့မရဘူး။ဒါပေမဲ့ online အဝင်ကလေးဟောပါတဲ့လုပ်ငန်းထဲမှာအဝင်ကလေးဟောပါအချောင်းရင်းနေအများကြီးပါပဲမေးဆွေအဲ့မေးကျမတို့ဒီ foundation ကိုမေးသွားလို့မရဒီအရာကိုကျမတို့မေးတာပဲဖြစ်ဖြစ်လမ်းကြောင်းလွဲသွားတာလမ်းကြောင်းများသွားတာပဲဖြစ်ဖြစ်ပြန်လာဖို့ရန်အတွက်လိုတယ်ဒါခရစ်စမတ်တခုအတွက်ပဲကျမပြောတာမဟုတ်ဘူးချိုးရီကလည်းအော်ခရစ်စမတ်ရောက်တော့မယ်ဆိုလို့ကျမပြောနေမဟုတ်ပါဘူး လိုက်စတိုင်ဖြစ်ရမယ်။ဧဝံဂျယ်လစ်ဇမ်လိုက်စတိုင်ဖြစ်ရမယ်။2024မှာကျမတို့ကြိုးစားမယ့်အရာစုတောင်းခြင်းနဲ့ဧဝံဂေလိဟောခြင်းဖြစ်တယ်။ပို့ပြီးတော့ကျမတို့ဧဝံဂေလိဟောမယ်စုတောင်းမယ်။ဧဝံဂေလိဟောမယ်စုတောင်းမယ်။ဟာလေလုယာ။ဟာလေလုယာ။ကျမတို့အတူတကွာစုတောင်းရအောင်ဒီနေ့မှာကျမစက္ကစ်စီခြင်းနဲ့ကိုရောအဲ့ဒီဧဝံဂေလိမီလီယံကျွန်တော်ကိုပေးပါ။အဲ့ဒီဧဝံဂေလိမီတောက်
ဖြစ်တယ်ဝိညာဉ်တော်ဟာစဉ်သက်တဲ့ခါမှာယူရပြီရှမာရိပြီမြေကြီးစွန်းတိုင်အောင်တက်သေးဖြစ်ဖို့ရန်အတွက်ပေးတာဖြစ်တယ်အာမင်အားလုံးပဲဆုတောင်းရအောင်ကိုရောကျွန်တော်ကိုမြေကြီးစွန်းတိုင်အောင်တက်သေးဖြစ်ဖို့ရန်အတွက်သုံးပါကျွန်တော်ကိုအဲ့ဒီမင်းနဲ့လောင်စေပါကျွန်တော်ကိုဘိတ်သိပ်ပါကျွန်တော်ကိုသုံးပါ ဒီနေ့မှာဖခင်ကတော့ခေါ်နေတာပဲအားလုံးကိုဟေရှာယကိုပြောတယ်လို့ပဲငါအဖို့ဘသူသွားမလဲငါအဖို့ဘသူသွားမလဲဘသူငါအတွက်မတည့်ရမလဲဘသူအဲ့ဒီခေါ်တဲ့ကိုကြားပြီးတော့မတည့်ရမလဲဒါပေမဲ့ကျမတို့မှာယူရေးချေပိုင်းခွင့်ရှိရယ်ကျမတို့ဘက်ကနေဟေရှာယလို့ပြန်ပြောမယ်ကိုရောကျွန်တော်ရှိပါတယ်ကျွန်တော်ကိုခေါ်ပါကျွန်တော်ကိုသုံးပါကျမတို့ရဲ့ပိုင်းဆိုင်မှုတွေကျမတို့ရဲ့ ပြောဆိုရေကျမတို့ရဲ့သွေးခေါ်တာတွေအားလုံးကိုဧဝံဂေလိတရားအတွက်အကျိုးရှိစေမယ့်အရာမှာငါအမြဲတမ်းသုံးတော်ခံမယ်လို့ဆုံးဖြတ်ရဒီနေ့တရက်စာပြောရမဟုတ်ဒီတစ်လစာပြောရမဟုတ်တသက်လုံးစာပြောရဖြစ်တယ်ချိုးလူတွေဆုံးဖြတ်ဖို့လိုတယ်ငါလုပ်ငန်းကဧဝံဂေလိတရားအတွက်ဖြစ်ရမယ်ချိုးလူတွေဆုံးဖြတ်ဖို့လိုတယ်ငါဘဝဟာဧဝံဂေလိတရားအတွက်ဖြစ်ရမယ် အကျိုးလို့စကပ်ဖို့လိုတယ်။ငါရဲ့အိမ်ထောင်ကဧဝံဂေလိတရားအတွက်ပဲဖြစ်ရမယ်။ငါရဲ့သားသမီးကဧဝံဂေလိတရားအတွက်ဖြစ်ရမယ်။ငါရဲ့အမှုတော်လုံးကဧဝံဂေလိတရားအတွက်ဖြစ်ရမယ်ချို့လူတွေစကပ်ဖို့လို။ချို့လူအမှုတော်ဆောင်ကဧဝံဂေလိအတွက်မဖြစ်သေးဘူး။ပြန်ပြီးတော့ကျမတို့စကပ်ဖို့လို။ငါရဲ့ NGO လုံးကဧဝံဂေလိအတွက်ဖြစ်ရမယ်။ငါရဲ့အိမ်ကဧဝံဂေလိအတွက်ဖြစ်ရမယ်။ ငါအိမ်ကဧဝံဂေလိအတွက်ဖြစ်ရမယ်။ငါကားကဧဝံဂေလိအတွက်ဖြစ်ရမယ်။မိတ်ဆွေစကပ်ပါ။ဖခင်ကတောင်းတယ်။ဘသူငါအတွက်သွားမလဲ။ဘသူငါအတွက်ဖြစ်မလဲ။ဘသူငါရဲ့ဧဝံဂေလိတရားအတွက်သွားမလဲ။ This is a tough calling. တဟခက်ခဲတဲ့ခေါ်ခြင်းတစ်ခုပါဧဝံဂေလိတလုပ်တဲ့အခါမှာသင်တို့ဖိုးခါရှိကောင်းရှိလိမ့်မယ်အမေကျမပြောရတယ်အမြဲတမ်းမအဖိုးခါရှိတဲ့အရာဟာတန်ဖိုးရှိတယ်တင်ချိန်သာကိုရင်ကုံသွားမယ်ဘာမှပြန်ရမှာမဟုတ်ဒါပေမဲ့ဧဝံဂေလိတရားဟာအဖိုးခါရှိရပါကြောင့်လဲဆိုတော့တန်ဖိုးရှိလို့တင်ဘောတန်ဖိုးရှိတဲ့အရာတွေလုပ်ပြီးတော့အချိန်ကုန်သွားခြင်းနဲ့ဆိုရင်တော့ဧဝံဂေလိတရားတော့စကပ်ပ
season ma phit de win yin naw chuma ro ko lan pya pe me win yin naw chon chon chuma ro ma tu chin naw bu chon chuma ro naw ni sa evangeli da ga de phwin pe ba ma na pyan sa bi evangeli twa chon chuma ro da ga de atit de ma yaw phu de de niya de ma twa phu de de niya de ma lo phu de de aya de oh da ga de pwin la sei ba chon chuma ro twa evangeli kho than ni yaw la sei ba macedonia kho than paulus yo yaw la de lo be chon si yo yaw la sei ba hallelujah hallelujah